ရွှေပါမီတော်ရဆရာတော်အရှင်ဆန္ဒအဓိကကဂုလ20ရက်နေ့ကရှင်အမျိုးသားနေ့အထိမ်းအမှတ်အနေနဲ့ချင်းပြည်နယ်ပြည်ထိုင်မြို့ကစာတင်ကျောင်းတစ်ကျောင်းအတွက်ပညာရေးရန်မုံငွေလှူဒါန်းလိုက်တာဖြစ်ပါတယ်ဆရာတော်ဟာအလှငွေစုစုပေါင်းသိန်းပေါင်း920ကိုနေပြည်တော်လွတ်တော်ထဲကဒွန်ဆန်းစုကြည်ဥက္ကဋ္ဌအဖြစ်တာဝန်ထမ်းဆောင်နေတဲ့တရားဥပဒေစိုးမိုးရင်းနဲ့တည်ငြိမ်ရေးကော်မတီရုံးခန်းကိုလာပြီးလှူဒါန်းခဲ့တာပါတွတ်တော်ခိတရန်နာချိန်မှာဒွန်ဆန်းစုကြည်ကဆရာတော်အရှင်ဆန္ဒအဓိကလှူဒါန်းတဲ့ငွေကြေးကိုအခမ်းအနားနဲ့လက်ခံခဲ့ပါတယ်ဒီလူငွေပေးတဲ့အခမ်းအနားကိုအမျိုးသားလွှတ်တော်ဥက္ကဋ္ဌဦးခင်အောင်မြင့်နဲ့ပါတီအသီးသီးကလွှတ်တော်ကိုယ်စားလှယ်တွေစစ်တပ်ကိုယ်စားလှယ်တွေလည်းတက်ရောက်လာကြပါတယ်။အဲဒီနောက်ဆရာတော်ရဲ့အလူငွေကိုဒေါ်ဆန်းစုကြည်ကချင်းပြည်နယ်တိရိတ်မြို့ကစာတင်ကျောင်းအတွက်ချင်းလွှတ်တော်ကိုယ်စားလှယ်တွေကတဆင့်ကျွဲပြောင်းပေးလိုက်ပါတယ်ခင်ဗျာ။